တကုံမျိုးတက်တောင်ပိုင်းမျိုးနယ်66ရက်ွယ်ရွှေတောင်ကြားငါလမ်းမှာရှိတဲ့အင်းရဲ့တနာတန်တန်းဆွဲဆယုံမှာမလဆယ်ရည်နေနနနှစ်နာရီခွဲခန့်ကမီးလောင်ကြောင့်မှုတစ်ခုဖြစ်ပွားခဲ့ပြီးအုတ်နေရံပြိုကျမှုကြောင့်မီးလောင်မှုကိုလာရောက်နှိမ့်တက်တဲ့တင်ငန်းကျုံမျိုးနယ်မိသက်တပ်ဖွဲ့စခန်းကလက်ထောက်မိသက်ဦးစီးမှုတအူးနဲ့အလုတမာတအူးတို့ထရရရရှိခဲ့ပါတယ်ဖြစ်စင်မှာအဆိုပါဆက်ရုံ
ပြောကြားရပါတယ်။မီးလောင်မှုကိုစုစုပေါင်းမီးငြိမ်တည့်ရင်23စီးနဲ့တန်တေမီးသက်တပ်ဖွဲ့ဝင်153ဦး၊အရှမ်မီးသက်တပ်ဖွဲ့ဝင်86ဦး၊ကြက်ချင်းနီတပ်ဖွဲ့ဝင်53ဦး၊ကြက်ချင်းနီတပ်ဖွဲ့ဝင်62ဦးနဲ့ညှိနှိုင်းသက်ခဲ့ပြီးနနက်3နာရီခန့်မှာမီးငြိမ်သွားခဲ့တယ်လို့သိရပါတယ်။မီးလောင်မှုကြောင့်စစ်ရုံအစအဦးနဲ့အတွင်းပိုင်းပစ္စည်းတွေမီးလောင်ခံရပြီးငွေကျပ်73ကျော်ခန့်
Pong Ma Naya Shesangane, a more point a year you tarry Lutia Vare.